အိမ်တော်ရှိရတဲ့လူပြိုလို့လင်ညာပေါင်းတဲ့သူကိုနှာကြီးစိမ့်နဲ့တတ်တာဖြစ်တယ်လို့ထွက်ဆိုထားတဲ့မလင်းလင်းခိုင်မှုမှာတတိတဝန်းဒီပါကိုစစ်ဆေးပေးပါပြီ။အမှုမှာတရားလူပြတတိ23ဦးရှိပြီးတော့12ဦးထိစစ်ဆေးပြီးကဆက်လက်စစ်ဆေးဖို့12ဦးပဲကြန့်ရှိတော့တာပါ။အမှုကိုရန်ကုန်ရှိပိုင်းခိုင်တောင်မှာနှစ်ပတ်တကြိမ်စစ်ဆေးနေရဖြစ်ပြီးလက်ရှိမှာတော့အမှုစီရဲရရှိလူသတ်မှုဖြစ်ခဲ့တဲ့တဲခုကန်ပိုင်ရှင်နဲ့ရန်ကုန်စစ်အုံကြီးကမှုဝင်းဆောင်ဝင်းကြီးကိုပါစစ်ဆေးပေးပြီးလို့သိရပါတယ်။မလင်းလင်းခိုင်ဟာသူ့ကိုအိမ်အောင်ရှိရတဲ့လူမျိုးဆိုပြီးလင်းညာပေါင်းတင်ခဲ့တဲ့မျိုးသားကိုရန်ကုန်မြို့ကိုချိန်ပြီးတော့မင်္ဂလာတောင်ကျွန်းကတဲခုကန်သူ့ကိုခေါ်ကဓာတ်နဲ့ထိုးတက်ခဲ့တာဖြစ်တယ်လို့ထွက်ဆိုထားပါတယ်။အမှုကတော့ပြီးခဲ့တဲ့နှစ်စက်တင်ဘာလအတွင်းကဖြစ်ခဲ့တာပါ။အိမ်နောက်မှာတော့မလင်းလင်းခိုင်ဟာလူတက်မှုပုံမှန်နဲ့ဖမ်းဆီးခံခဲ့ရပြီးအမှုရင်ဆိုင်နေရကလက်ရှိမှာတော့စိတ်ပိုင်းဆိုင်ရာအာဏာနဲ့ရဲ့လို့မလင်းလင်းခိုင်ရဲ့ရှင်ဦးမိုးဟင်းကပြောပါရရှင်။